ုံတို့ဥဒန်းပါဠိတော်ထဲမှာဂါထာလေးတစ်ပုဒ်မြတ်စွာဘုရားဥဒန်းကျူးထားတာရှိတယ်။အဲ့ဒါလေးကပြောစရာလွန်ကောင်းတယ်။ယောဂီတို့လည်းအမြဲတမ်းမှတ်သားထားစရာကောင်းတယ်အဲ့ဒီသုတ်တန်လေး။ဘာလို့အဲ့ဒီဥဒန်းလေးကိုမြတ်စွာဘုရားကျူးတာတော့ဆိုတော့မြတ်စွာဘုရားဘုရားရဲ့လိုပွင့်လာပြီဆိုတော့ယဟန်တန်ခါအတိုင်းဝိုင်းနဲ့အကြည်ညိုရမယ့်တရားဒဂမတွေနဲ့အကုန်လုံးအုပ်အုပ်ကြက်ကြက်မြတ်စွာဘုရားကိုတကယ်ကိုပူဇော်ကြတယ်မျက်နှိုးကြတယ်တော့မြတ်စွာဘုရားလက်လာပါအလွန်မှများပြားတယ်ပေါ့အဲ့လိုများပြားတဲ့အခါမှာတစ်ဖက်မှာဘာဖြစ်လာတုန်းဆိုတော့မြတ်စွာဘုရားပွင့်ထွန်းတော်မမူခင်ကတော့အယူဝါဒရေးရာဆိုင်ရာတွေတော့ရှိနေကြတာတွေရှိတိတ်တီတွေတကတွန်းတွေပရပိုက်တွေဘာသာရေးအသုံးအနှုန်းနဲ့ဘာသာရေးဆိုတဲ့ခေါင်းစဉ်အောက်မှာရှိနေတယ်အဲ့ဒီပုံကိုယ်တွေကြတော့ဘာဖြစ်သွားတုန်းဆိုတော့ဒီလက်လာပါတယ်ပစ္စည်းလေးပါအလွန်မှခေါင်းမားတဲ့အနေအထားကိုရောက်တယ်ဟုတ်လားဟိုစားတဲ့ဥမာပေးတာတော့နေထွက်လာတဲ့ခါမှာပူဆုံးယူရောင်လေးတွေဟာဘာမှမမြင်ရတော့ဒီလိုမျိုးဖြစ်သွားတယ်ဟုတ်လားအဲ့လိုဖြစ်တဲ့အခါကျတော့သူတို့လည်းပဲပုထုသင်တဘာဝဒီရဟန်းဂေါတမနဲ့ယဟန်တန်ကအတိုင်းဝိုင်းပေါ်လာတဲ့အခါဆိုတော့လက်တိတ်တယ်ဆိုတဲ့အမြင်သူတို့မှရှိတယ်ဒါကြောင့်ယဟန်တန်ကတွေကိုတွေ့တဲ့အခါကြုံတဲ့အခါမှာတချို့ဆိုရင်မိုက်မိုက်ကန်ကန်ဆဲရေးကြတယ်ချုပ်ချယ်ကြတယ်ပြောကြတယ်ဆိုကြတယ်တချို့ဆိုရင်ကြမ်းကြမ်းထန်းထန်းရံပြူတာတော့ရှိရဲ့ဟုတ်လားအဲ့ဒါတနေ့တော့ဆွမ်းခံသွားရင်းနဲ့အဲ့ဒီသန္တနာပြမယူဆရှိကြတဲ့တိဋ္ဌိတက္ကတော်တွေကယဟန်တန်ဃာတွေကိုအဲ့လိုဆဲရေးကြတာကြမ်းကြမ်းထန်းထန်းပြောကြတာဆိုကြတာပေါ့အဲ့တော့ဘာမှသူတို့ပြန်မပြောခဲ့ဘဲနဲ့အဲ့ဒါကျောင်းတော်ရောက်တဲ့အခါကျတော့မြတ်စွာဘုရားကိုအဲ့ဒီအတွေ့အကြုံကိုရှောက်ကြတာအဲ့လိုရှောက်တဲ့အချိန်မှာမြတ်စွာဘုရားဒီဂါထာလေးကိုဥရန်ကျူးတာအဲ့ဥရန်ကျူးတယ်ဆိုတာဘာတော့ကိုယ်စိတ်ထဲမှာမဆန့်လို့နှုတ်တော်ကနေအလို့လျောက်ရှံကြလာတဲ့စကားတော်လေးဟုတ်လားတမယဆွာပြာဥဒန်းကျူးတော်မူတဲ့ကာထာလေးအလွန်ကောင်းတယ်ဂါမေယရင်ညေဒုက္ခဒုက္ခဖုတ်တော်နေဝတ္တတော်နောပရတော်တဟိထာဖုတန်တိဖတ်တာဥပရိံပိစာနိရူပရိံကေနဖုတေယုဖတ်တာတဲ့ကာထာရွတ်တော်ခက်တယ်အဓိပ္ပာယ်ကတော့အလွန်ကောင်းတယ်မပြောတာတော့ဆိုတော့ဂါမေယရင်ညေဒုက္ခဒုက္ခဖုတ်တော်ရွာမှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဖြစ်ဟုတ်လားချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေဟာတွေ့လာရနိုင်တယ်ကြုံလာရနိုင်တယ်ဘယ်နာနေလို့မှတော့ချမ်းသာခြင်းဆင်းရဲခြင်းမတွေ့ဘူးဆိုတာမရှိဘူးချမ်းသာမှုနဲ့လည်းတွေ့နိုင်တယ်ဆင်းရဲမှုနဲ့လည်းတွေ့နိုင်တယ်ဒီချမ်းသာဆင်းရဲနဲ့မတွေ့အောင်ပုံကွယ်စရာနေရာဘုံတို့မှမရှိဘယ်နာသွားနေနေကြိုက်တဲ့နေရာသွားချမ်းသာမှုဆင်းရဲမှုနဲ့မတွေ့ဘူးဆိုတဲ့နေရာမရှိဘူးတဲ့အဲ့လိုတွေ့လာပြီဆိုရင်နေဝတ္တထောနောပရတောတဟိထာငါအခုလိုချမ်းသာတာအခုလိုဆင်းရဲတာငါကြောင့်ဓမ္မမဟုတ်သူ့ကြောင့်လို့အဲ့ဒါလို့စိတ်ထဲကအစွဲကြီးမထားပါနဲ့တဲ့တော့ကောင်းတော့ဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်ဖြစ်လာပြီဆိုလို့ရှိရင်တချို့ကြောင့်လည်းဘဝင်ကလေးနဲ့အာငါအစွမ်းရှိလို့ချမ်းသာတာဟုတ်လားချို့ဆင်းရဲပြီဆိုရင်ဩငါကိုအသုံးမချလို့ငါမှားသွားတာဟုတ်လားကိုကိုကိုအပြစ်တင်ကြတာရှိရဲ့နော်ချမ်းသာတဲ့ဆင်းရဲခြင်းကိုဘယ်သူကြောင့်ဖြစ်တယ်လို့တချို့ထင်ကြတာလေငါကြောင့်ဖြစ်တယ်လို့ထင်ကြတာသူရှင်လေးနဲ့သူတို့မှန်ပါတယ်မှားတယ်လို့ဆိုလိုပါဘူးဒါပေမဲ့မြတ်စွာဘုရားအဲ့ဒါကြီးကိုသိအစွဲမထားနဲ့တဲ့တချို့ကြတော့လည်းပဲဆင်းရဲခြင်းချမ်းသာခြင်းဖြစ်လာပြီဆိုလို့ရှိရင်သူများကြောင့်လို့ထင်တာလည်းရှိတယ်။အော်တော်သေးတယ်ဒီလူကငါတို့ပုံမြင့်တာရှိတယ်သူလုတ်ပေးရှာလားဟုတ်လားချမ်းသာပြီဆိုရင်လည်းသူများကြောင့်ထင်တာလည်းရှိတယ်။ဆင်းရဲပြီဆိုရင်တော့ဒေါသတွေအာကြီးတဲ့လူတွေကများသောအားဖြင့်သူကြောင့်လို့ထင်တာသူများကြောင့်အစင်မပြေဘူးဆိုသူများကြောင့်ရေသူများကြီးလည်းညှို့ထိုးနေဟုတ်လားအေးအဲ့ဒါမြတ်စွာဘုရားဒီမှာချမ်းသာတာပဲတွေ့ရတွေ့ရဆင်းရဲတာပဲတွေ့ရတွေ့ရတွေ့လာပြီကြုံလာပြီဆိုလို့ရှိရင်ဒါငါကြောင့်ဒါမှမဟုတ်ဒါသူ့ကြောင့်လို့သိပြီးတော့အဲ့လိုအစွဲကြီးမထားပါနဲ့တဲ့တကယ်စင်စစ်ဘုဒ္ဓံတိဖတ်တာဥပရိံပရိစ္ဆာဒီခန္ဓာငါးပါးကိုအကြောင်းပြုပြီးတော့ချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေ့ထိလာတာတွေ့ကြုံလာတာတဲ့ဒီခန္ဓာကြီးကိုအကြောင်းပြုတော့ဒီဘဝကိုပဲအကြောင်းပြုပြီးတော့ချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေ့ရတာကြုံရတာပါတဲ့အကယ်၍ဒီခန္ဓာသာမရှိဘူးဆိုလို့ရှိရင်ချမ်းသာခြင်းလည်းတွေ့ကြအကြောင်းမရှိဘူးဆင်းရဲခြင်းလည်းတွေ့ကြအကြောင်းမရှိဘူးလေစိတ်တွေကကြည်ကြည်နဲ့နဲ့လက်ခံနိုင်မလားမသိဘူးလက်မခံနိုင်သေးဘူးဆိုရင်လည်းအဲ့ဒါကိုယ့်ဟာကိုယ်အချိန်ရသလောက်အေးအေးဆေးဆေးသာစဉ်းစားပြီးတော့ဘုရားကတော့တကယ်မှကိုရိုးရိုးရှင်းရှင်းပြောထားတာဟုတ်လားချမ်းသာခြင်းဆင်းရဲခြင်းဆိုတာရွာမှာပဲနေနေတောမှာပဲနေနေတွေ့ရလိမ့်မယ်အဲ့လိုတွေ့လာပြီဆိုရင်ဒါငါအကြောင်းဒါမှမဟုတ်ဒါသူ့အကြောင်းလို့သိအစွဲကြီးမထားနဲ့တကယ်စင်သေးချမ်းသာခြင်းဆင်းရဲခြင်းတွေတွေ့ရတယ်ဆိုတာဒီခန္ဓာကိုယ်ကြီးကိုအစွဲပြုတ်ပြီးတော့တွေ့ရတာကြုံရတာအကယ်၍ဒီခန္ဓာကိုယ်သာရှိမနေဘူးဆိုရင်
ချမ်းသာခြင်းလည်းဖြစ်เสียအကြောင်းမရှိဘူးဆင်းရဲခြင်းလည်းဖြစ်เสียအကြောင်းမရှိဘူးတဲ့အဲ့လို့ဆိုရင်ဘုန်းဘုန်းတို့ဒါဟာအလွန်အသုံးချเสียကောင်းတဲ့ဆင်းခြင်းเสียကောင်းတဲ့ယောနိတ္တမနတိကာရကိုအားဖြစ်စေမဲ့ဒေသနာတစ်ပုဒ်လို့ဘုန်းဘုန်းကဆိုခြင်းတယ်အထူးသဖြင့်ဆင်းရဲခြင်းတွေ့လာပြီဆိုရင်ဒါကိုသုံးသင့်တယ်ဟုတ်လားဆင်းရဲလာပြီဆိုသူမှအပြစ်မတင်နဲ့ဟုတ်လားဩဘဝရဲ့လို့ဖြစ်လာလို့ဘဝဒုက္ခတွေခံရတာ